โอเคดาวันนี้อ่ะကျွန်တော်တို့အဆက်လေးပေါ့เนาะအဒီနေ့ကျွန်တော်စကားလေးကိုကျွန်တော်ဒီ share တော့ကြားတဲ့ချိန်မှာဘယ်လိုပုံစံဖြစ်မလဲဆိုတော့ဆက်ပြီးတော့ကျွန်တော်ကြည့်လိုက်မယ်အဲ့တော့ set wine မှာသူ့ရဲ့ဒီအချင်းဝက်အချင်းမြင်းလေးပါတယ်ပေါ့เนาะ downline မြင်းလေးရလိုက်မယ်ချပြီးတော့အဲ set wine ရဲ့ကျွန်တော်အဝင်း wine လေးပေါ့เนาะဒီ set wine ရဲ့အကြောင်းကိုသိကျင်နေဆိုရင်လည်းကျွန်တော်ထပ်ပြီးတော့ပြင်ပေးမယ် comment မှာလည်းကိုသိကျင်တာရှိတဲ့အကြောင်းအရာလေးတွေကိုမေးလို့ရတယ်အဲ့တော့ထုံးစံတိုင်းမယ်အလင်းကိုအပြောက်လေးတစ်ပြောက်ချပြီးတော့ set wine ရဲ့တောင်းနေမှာလာထိမယ်အဲ့တော့ကျွန်တော်ဒီမှာအရေးကြတဲ့ပုံစံလေးကံမလို့ရပါလို့ဒီစဝိုင်းရဲ့ဝင်းဝိုင်းထည့်ရလဲဆိုတော့နောက်ကြကျွန်တော်ရှင်းပြမယ်เนาะပြီးတော့ကျွန်တော်အရေးဝင်တဲ့ပုံစံဖြစ်ပါတယ်ရေးကတော့ဒီစဝိုင်းပုံစံပေါ့ကတ်ရှည်ရှည်လေးဖြစ်မယ်နောက်ထူးစမ်းနေเนาะဒီကျွန်တော် perspective မြင်လို့သဘောတရားကိုနားလဲဆိုစဝိုင်းကိုရေးရတယ်ဒီသဘောနဲ့ဖြစ်မယ်ဒီပုံစံတိုင်းလေးဖြစ်မယ်ပေါ့เนาะအဲ့တော့ဒီ downline မြင်လေးကိုဒီလိုလေးချလိုက်မယ်ဒီအချင်း downline မြင်လေးရဲ့ဒီလေးလွဲနေတဲ့ပုံစံမျိုးဖြစ်တဲ့အတွက်ဒီလိုလေးချလိုက်တယ်ဒါဆိုရင်ကျွန်တော်တို့ရသွားပြီအဲ့ဒါဆိုရင်ထုံးစံတိုင်းမှာကျွန်တော်တို့ shading စပြီးတော့ကျဲလို့ရရပေါ့เนาะအဲ့တော့ဒီအရိတ်ကိုအရိတ်ကဘယ်လိုလဲဖြစ်တယ်ဒီအပွဲအမှတ်တခုအရအလင်းထိုးလိုက်တဲ့ချိန်မှာအရိတ်ကလည်းခက်ရှည်ရှည်ပြောင်းပေါ့เนาะအလင်းရဲ့တံပုံမှာမူတည်ပြီးရောပုံတံလေးရောပြောင်းလဲမှုရှိပါတယ်အဲ့ဒါဆိုတော့ကျွန်တော် shading လေးထည့်သွားမယ်เนาะ shading ထည့်ပုံထည့်နည်းအကြောင်းအရာတွေရောဒီမှာတော့အသေးစိတ်မပြောတော့ဘူးဘာလို့လဲဆိုတော့ shading သင်ခန်းစာမှာထည့်ပြီးရောပြောပြမယ်အခုကျွန်တော်ပြောပြချင်တာတော့ဒီ shadow ရဲ့အကြောင်းကိုပဲဖြစ်ပါတယ်အဲ့တော့အရေးကတော့အရင်နဲ့အရာဝတ္ထုနဲ့ထည့်ရနေရာလေးမှာတော့ပို့ပြီးတော့မဲတယ်။ချန်တဲ့နေရာလေးမှာလင်းနေပေါ့နော်။ဒီနေ့မှာကျွန်တော်အလင်းထိုးတဲ့နေရာလေးဖြစ်တဲ့အတွက်အလင်းလေးကပြန့်နေပဲပေါ့နော်။ဆက်ဝိုင်းကိုရေးတဲ့အချိန်မှာကျွန်တော် down နဲ့သွားရေးလို့မရဘူး။ဟိုမောင်းတဲ့နေရာမောင်း၊လင်းတဲ့နေရာလင်းဆိုပေမဲ့လည်းကျွန်တော်တို့ဒီမှာအနုအလက်လေးပေါ့နော်။ဂျားတုံးလေးထည့်ရအောင်ဆက်ဝိုင်းကလုံးဝင်းတဲ့တရံဖြစ်နေတဲ့အတွက်အလင်းကတိတိကျကျကြီး4000လို့3ခံတော့မရှိနိုင်ပါဘူးเนาะအဲ့ဒါပြီးရင်ကျွန်တော်ဂျူလုံးရှည်လေးကိုလည်းထုံးစံနိုင်မယ်ဂျူလုံးရှည်ကလည်းလုံးဝင်းတဲ့တရံဖြစ်တဲ့အတွက်ဒီအလင်းအမောင်ကိုပြည့်ပြည့်တသားရေးလို့မရဘူးတဖြည်းဖြည်းချင်းလင်းပြီးတော့တဖြည်းဖြည်းချင်းမောင်ရပါတယ်ဒါမှပုံမှန်ပူကောင်းလို့เนาะအဲ့တော့ဂျူလုံးရှည်မှာလည်းထုံးစံနိုင်မယ်ကျွန်တော်တို့အရေးကိုဒီလိုချဲ့ပြတယ်အဲ့ဒီတော့ကျွန်တော်တို့ဒီကရော့ဂျွန်လေးမှာလည်းထုံးစံနိုင်မယ်အလင်းအမောင်ရေးလေးကိုခွဲရပါတယ်ဒါမှလည်းပုံကကောင်းမွန်ပြီးတော့ဟိုပြောင်မြောက်တဲ့ shadow ရဲ့အကြောင်းကိုနားလည်နိုင်မှာဖြစ်ပါတယ် shadow ရဲ့အကြောင်းလေးကိုနောက်တဲ့ part 3နေမှာဆိုရင်တော့ပုံတပုံကိုကျွန်တော်တို့အသေးစိတ်လေးရေးပြမယ်ဒီဟာ shadow အရေးဖြစ်လာတဲ့အခါမှာဖြစ်ပေါ်လာတဲ့ပုံတံတွေပေါ့နော်တကယ်တဘာဝမှာဆိုတော့အများကြီးပဲ reflection တုံးနေရိုးရိုးတုံးနေဆိုတော့တုံးအနုလက်ရင်ရောပါလာပြီပေါ့နော် okay အဲ့ဒါ lesson 3မှာအားလုံးပြန်လည်ဆုံတွေ့ရအောင်ခင်ဗျာ